အားလုံးပဲမင်္ဂလာပါ github ကဒီပညာနယ်ပယ်အတွက်မရှိမဖြစ်လို့ပြောလို့ရအောင်ကိုအရေးပါလာတဲ့ version control system တွေကတစ်ခုဖြစ်တယ်အခုပြောမှာကတော့ github ကိုသုံးပြီးတော့ကျွန်တော်တို့ရဲ့ကိုယ်တိုင်ရေးထားတဲ့ HTML website တွေကို online အနေနဲ့လွှင့်တင်တဲ့နည်းကိုသင်ပေးမှာဖြစ်ပါတယ် hosting လုပ်တဲ့နည်းကိုသင်ပေးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဖုန်းမှာရှိတဲ့ browser တစ်ခုခုကိုဝင်လိုက်မယ်ပေါ့ကျွန်တော်ကတော့ Chrome browser ကိုသုံးမယ်အဲ့တော့ကျွန်တော်တို့က github.com ကိုသွားမယ်အဲ့တော့ github ရဲ့ website ကိုရိုက်လိုက်မယ်ပေါ့နော် github.com ပေါ့ဟုတ်ပြီကျွန်တော် enter ခေါက်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ github ရဲ့ဟိုဟာဒီကိုရောက်သွားပြီပေါ့နော်ကျွန်တော်ကတော့ github အကောင့်ဝင်ပြီးသားဖြစ်တဲ့အတွက်ဟို login ဝင်လိုက်တာနဲ့ရတယ်ပေါ့နော်ကျွန်တော်တို့တကယ်လို့ github အကောင့်မရှိဘူးဆိုရင်တော့ sign up လုပ်ပေးရမယ် sign up လုပ်တာလည်းသိမခက်ပါဘူးမခက်တာဖြစ်တဲ့အတွက်ကျွန်တော်သင်မပေးတော့ဘူးပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့က repository အသစ်တစ်ခုကိုဖန်တီးလိုက်မယ်ပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်တို့ကဖုန်းမှာလုပ်တာဖြစ်တဲ့အတွက်ကျွန်တော် desktop site ကိုအရင်ဆုံးပြောင်းပေးထားရမယ်ဟောဒီကျွန်တော်တို့အဆက်3 click လေးရှိရပေါ့နော်အဲ့ရနေပြီးတော့ကျွန်တော်ဒီ desktop site ကိုဖွင့်ပေးထားရမယ်ဟုတ်ပြီ desktop site ဖွင့်ပြီးတော့ကျွန်တော်တို့က repository အသစ်တစ်ခုကိုဖန်တီးလိုက်မယ်ပေါ့နော်အဲ့တော့ new ဒီမှာ repository name ကိုကျွန်တော် tutorial လို့တင်လိုက်မယ်ဟုတ်ပြီဒါဆိုရင် tutorial ဆိုတဲ့နာမည်ရတယ်လို့သူကပြရတယ်ပေါ့နော်တကယ်လို့ tutorial ဆိုတဲ့နာမည်မရဘူးဆိုရင်အနီရောင်စာလေးနဲ့ပြလိုက်မယ်ပေါ့နော်ခုကတော့ရတယ်အဲ့တော့ကျွန်တော် description ကိုကျွန်တော် this is my tutorial လို့ပေးလိုက်မယ်ဟုတ်ပြီကျွန်တော်ကတော့ဒီဟာကို public ထားမလား private ထားမလားဆိုတော့ကျွန်တော် public ကိုထားလိုက်မယ်နောက်ပြီးတော့ကျွန်တော်ဒီကောင်ကိုကျွန်တော် add readme file ကိုကျွန်တော်ဟိုပေးပြီးတော့ create repository လုပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမဲ့ readme.md ဆိုတာလေးရှိတယ်တွေ့လားအဲ့ readme.md ဆိုတဲ့ဟာလေးထဲမှာကျွန်တော်လောလောဆယ်တော့ဘာမှပါအောင်မှာမဟုတ်သေးဘူးဒီကောင်ထဲမှာကိုထည့်ချင်တိုင်းထည့်လို့ရတယ်ပေါ့နော်လောလောဆယ်ကျွန်တော်တို့က file အသစ်တစ်ခုဖန်တီးမယ်ဆိုတော့ကျွန်တော်ဒီ app file ဆိုတာရှိတယ်အဲ့ကောင်လေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ upload file ဆိုတာရှိတယ်အဲ့ဒါကကျွန်တော်တို့ဖုန်းထဲမှာရှိတဲ့ HTML file တွေတခြား image file တွေပါတယ်အကုန်လုံးကိုကျွန်တော်တို့ upload တင်တဲ့ဟာပေါ့နော်အဲ့တော့ဒီမဲ့ကျွန်တော်ဒီ choose your file ဆိုတာရှိတယ်အဲ့ကောင်လေးကိုနှိပ်လိုက်မယ်ဟုတ်ပြီကျွန်တော်ဒီ test.html ဆိုတာရှိပြီးသားဖြစ်တယ်အဲ့ဟာကိုကျွန်တော် view ပြလိုက်မယ်တကယ်လို့ကိုယ့်ရဲ့ html file တွေဘာတွေထဲမှာပေါ့နော်ဓာတ်ပုံတွေဘာတွေကိုလည်းယူပြီးတော့ခေါ်ပြီးတော့သုံးထားတယ်ပေါ့တချို့ဟာရှိရလေကျွန်တော်ဓာတ်ပုံတွေဘာတွေ logo တွေဘာတွေခေါ်ပြီးတော့သုံးထားတာရှိရဆိုရင်လည်းအဲ့ဒီ logo တွေဓာတ်ပုံတွေဒါမှမဟုတ်ကျွန်တော် css တွေဘာတွေကိုလည်းတခါတည်းဒီဟာမှာတခါတည်းထည့်ပေးရမယ်အဲ့လိုမှထည့်မပေးဘူးဆိုရင်ကျွန်တော်တို့ခေါ်ပြီးတော့သုံးလို့ရမှာမဟုတ်ဘူးဟုတ်ပြီကျွန်တော်ကတော့ဒါအစမ်းပြမှာဖြစ်တဲ့အတွက်ကျန်တဲ့ file တွေကိုတော့ထည့်ပေးတော့ဒီ test.html file ကိုပဲကျွန်တော်ထည့်ပေးလိုက်တော့မယ်ကျွန်တော်ဒါဆိုရင်ဒီမှာ file တစ် file တော့ရောက်လာပြီเนาะဒါပေမဲ့ तू ကကျွန်တော်တို့ရဲ့ github ကမသိသေးဘူးဒီ file ကိုကျွန်တော်တို့က commit လုပ်ပေးမှာကျွန်တော်တို့ချိန်ကိုဘာတွေပြောင်းလဲထားတယ်ဆိုတာလေးကို commit လုပ်ပေးမှာ github ကသိမယ်ပေါ့เนาะအဲ့တော့ဒီကောင်းမှာကျွန်တော်တို့ဒီကောင်းကဟွာလုပ်လိုက်မယ်ကျွန်တော်ဒီနေရာမှာကိုရေးချင်တာရေးလိုက်မယ်ပေါ့เนาะအဲ့တော့ title လို့ရေးလိုက်မယ်ဒါကကြတော့ message လို့ရေးလိုက်မယ်ရှောက်ရေးလိုက်မယ်ရတယ်ကိစ္စမရှိဘူးအဲ့တော့ကျွန်တော် commit chain ဆိုတာရှိတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော် commit chain ကိုနှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီမဲ့ readme.md ရဲ့အောက်မှာကျွန်တော် test.html ဆိုပြီးရောက်လာပြီဟုတ်ပြီကျွန်တော်နောက်ထပ်ပြောင်းလဲစရာတစ်ခုကဘာတော့ဆိုတော့ကျွန်တော်တို့ test.html ဆိုတဲ့ file ကိုကျွန်တော်တို့ရဲ့ hosting လုပ်တဲ့အခါမှာပေါ့နော်ကျွန်တော်တို့ internet ပေါ်မှာလွှင့်တင်တဲ့အခါမှာကျွန်တော်ဒီ test.html ဆိုပြီးတော့ file ကိုကျွန်တော်တို့ဒီ github ကမသိဘူးပေါ့နော် github ကမသိဘူးကျွန်တော်တို့ဘယ်လိုပေးမှသိမှာလဲဆိုတော့ကျွန်တော် index.html ဆိုပြီးတော့ပေးမှာပဲသူ့ကိုအဓိက run မဲ့ file ဆိုပြီးတော့သိပါတယ်အဲ့ဒါဘယ် hosting မှာပဲဖြစ်ဖြစ်အဲ့ index.html ကိုသုံးရပါတယ်အဲ့ index.html ဘယ်လိုသဘောရတော့ဆိုတော့ကျွန်တော်တို့ပထမဆုံး run မဲ့ file ပေါ့နော်ပြောရမယ်ဆိုရင်ပထမဆုံးစမြင်မဲ့ main page ပေါ့နော်အဲ့ဟာကြီးဖြစ်သတ်မှတ်ပါတယ်အဲ့တော့ကျွန်တော်ဒီ index.html ဆိုတာကိုကျွန်တော် index.html လို့ပြောင်းပေးရမယ်အဲ့တော့ကျွန်တော်ဒီမှာဆက်လာပြီးကျွန်တော်ဒီခဲတံပုံလေးရှိတယ်အဲ့ကောင်လေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီမှာ test.html ဖြစ်နေတဲ့ဟာကိုကျွန်တော် index.html လို့ပြောင်းလိုက်မယ်sorry I အသေးနဲ့နော် index index.html ဟုတ်ပြီဟွာလုပ်လိုက်မယ်အဲ့တော့ကျွန်တော်
chain ဟောလုပ်လိုက်မယ်ကျွန်တော် commit chain ဆိုတာရှိတယ်နော် commit chain မှာကျွန်တော်ရှောက်ရေးလိုက်မယ်ရှောက်ရေးပြီးတော့ဟောလုပ်လိုက်မယ် commit chain လုပ်လိုက်မယ်ဒါကိုပြောင်းထားတာတွေကိုပြန်ပြီးတော့ commit လုပ်ပေးရတယ်အဲ့တော့ကိုပြန်သွားလိုက်မယ်ဆိုရင်ဒါဆို index.html ဖြစ်သွားပြီအဲ့တော့ကျွန်တော်ဒီဟိုလုပ်ပေးရမယ်ကျွန်တော်ဒီအဆက်30ကိုနှိပ်လိုက်မယ်နော်အဆက်30ကိုနှိပ်ပြီးတော့ကျွန်တော် setting ဆိုတာရှိတယ်အဲ့ကောင်သွားလိုက်မယ်ဟုတ်ပြီ setting တွေကိုရောက်လာရင်ကျွန်တော်ဒီ page ဆိုတာရှိတယ် page ကိုနှိပ်ရမယ်ဟုတ်ပြီ page မှာကျွန်တော်တို့ဒီ name ဆိုတာလေးရှိတယ်အဲ့ကောင်လေးကိုကျွန်တော်တစ်ချက်ထောက်လိုက်မယ်ထောက်လိုက်ရင်သူ့အောက်မှာကျွန်တော် main ဆိုတာပေါ်လာလိမ့်မယ်နော်အဲ့ main ကို select ပေးလိုက်ရင်ကျွန်တော် name ကို select ပေးရမှာမဟုတ်ဘူးအဲ့ဒါ main ကို select ပေးလိုက်တာနဲ့ကျွန်တော်ဒီထဲမှာရှိတဲ့ကျွန်တော်ဒီ folder တွေကိုရပြီပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကိုဒီတိုင်းပဲထားလိုက်မယ်ထားပြီးတော့ကျွန်တော်ဒီ save ဆိုတာလေးနှိပ်လိုက်မယ်ဒီဘေးက save ဆိုတဲ့ button လေးကိုနှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ရဒီမဲ့ကျွန်တော်လုပ်ခဲ့တဲ့ဟာရပြီပေါ့နော်ဒါပေမဲ့ကျွန်တော်က HTML ကုတ်တွေကဒီမဲ့ဓာတ်ပုံတွေယူသုံးထားဖြစ်တဲ့အတွက်ဓာတ်ပုံတွေကိုလာပြီးတော့မပြနိုင်ဘူးကျွန်တော် bootstrap လည်းသုံးထားတာဖြစ်တဲ့အတွက်ကျွန်တော် bootstrap ရဲ့ဟိုပါ navigation bar ပေါ့နော်အဲ့ဟာကြီးလောက်တာကျွန်တော်လုပ်ထားတာဒါပေမဲ့ဒီကောင်ကလာပြီးတော့ကျွန်တော် bootstrap file တွေဓာတ်ပုံတွေကိုမထည့်တာဖြစ်တဲ့အတွက်ကျွန်တော် HTML ကတော့ကောင်းကောင်းအလုပ်မလုပ်ဘူးเนาะဟုတ်ပြီဒါကတော့ကျွန်တော်တို့ဒီကျွန်တော်ပြောသလိုပဲ HTML တွေ CSS တွေ bootstrap တွေပါမယ်ဆိုရင်တော့အဲ့ file တွေကိုပါတစ်ခါတည်းထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်အစမ်းပြတာဖြစ်တဲ့အတွက်ထည့်မပေးတော့ဘဲနဲ့ဒီ HTML တက်တက်ကြီးကိုပဲထည့်ပြတာဖြစ်တဲ့အတွက်ဒီလိုဖြစ်ရတာပါဘာမှပြဿနာမရှိပါဘူးဒါပေမဲ့ဒီနေ့ကအပြောင်းလဲသိမ့်မများတဲ့ website တွေဥပမာကိုယ့်ရဲ့ personal blog တွေပေါ့နော်အဲ့အလောက်တွေကိုပဲတင်တာကောင်းပါတယ်ဘာလို့လဲဆိုတော့ဒီကောင်ကအသစ်ပြင်တဲ့နေရာမှာပေါ့တော်တော်ကြာမှ refresh လုပ်ပေးလို့ဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော် github ကိုသုံးပြီးတော့ကိုယ့်ရဲ့ website တွေလွှင့်တင်တဲ့နည်းကိုသိကြပြီလို့ထင်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီ tutorial လေးကိုဒီနေရာမှာပဲရပ်လိုက်ချင်ပါတယ်နောက်မှပြန်တွေ့မယ်နော်